အဘကီဒူဆာဆက် channel မှာပြန်လည်ကြိုဆိုပါတယ်အခုဗီဒီယိုမှာမျှဝေပေးသွားမယ့်အကြောင်းအရာတော့ ChatGPT လို့ပဲအသုံးတည်တဲ့ Perplexity AI အကြောင်းကိုမျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့ပြီးခဲ့တဲ့ဗီဒီယိုတွေမှာလည်း ChatGPT နောက်တစ်ခါ Google ရဲ့ Gemini AI စတဲ့အသုံးပြုနည်းတွေကိုမျှဝေပေးထားပါတယ်အခုကတော့ Perplexity ပါသူ ChatGPT လို့ပဲဒါမှ ChatGPT တဲ့ပို့ပြီးကောင်းတဲ့အချက်တွေလည်းရှိတယ်မြန်မာလိုလည်းကောင်းကောင်းမေးလို့လည်းရတယ် Free လည်းပုံများလေးသုံးလို့ရတယ်အားလည်းကိုမျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့ Perplexity ဆိုတဲ့အဲဒီကကျွန်တော်တို့ကွန်ပျူတာမှာလည်းသုံးလို့ရတယ်ဖုန်းမှာလည်းသုံးလို့ရတယ်ဘရောက်ဇာအနေနဲ့လည်းသုံးလို့ရတယ်မိုဘိုင်းအပလီကေးရှင်းတွေနဲ့လည်းဒေါင်းလုဒ်လုပ်ပြီးသုံးလို့ရတယ်ဒေါင်းလုဒ်တာလည်းမခက်ဘူး Google Play Store မှာ Perplexity နော် PERPLEXITY Perplexity ဆိုပြီးရိုက်ရှာပြီးဒီလိုပုံလေးတွေ့လာလို့ရှိရင်ဒေါင်းလုဒ်လုပ်လိုက်ရင်သုံးလို့ရပါပြီနော်ကျွန်တော်ရဲ့ description မှာလည်း Android နော် Play Store link လေးကိုထည့်ပေးထားပါမယ်အဲ့တော့အဲ့ဒီစင်ရတဲ့မကပ်ပါဘူးပြီးလို့ရှိရင်အကောင့်အသစ်ဖွင့်ဖို့အတွက် sign up with ဒီ gmail နဲ့ဆိုပြီးကိုယ့်ရဲ့ gmail နဲ့ sign up လုပ်ပြီးအကောင့်ခလိုင်းရပါပြီ။ဘာမှမခဲနေတဲ့ဒါတွေကိုအချိန်ဝင်ဆိုင်မပြတော့ပါဘူး။အဲ့တော့ဒီမှာဆိုရင် perplexity တောင်းပြီးသွားပြီ sign up လုပ်ပြီးသွားပြီ software တွေကိုဝင်လိုက်ပါမယ်။အဲ့ဒီလိုပုံစံလေးတွေ့ရတယ်မှာဒီအောက်မှာက as anything ဆိုပြီးတော့ဒီမှာကိုမေးချင်တဲ့ဟာကိုရိုက်ထည့်ပြီးမေးလို့ရတယ်။သူ့မှာတစ်ခုတစ်ခုကြားတာကသူများရှာထားပြီးသားပေါ့နော်ဒီ thread လို့ခေါ်တဲ့ပို့လေးတွေဝင်ကြည့်လို့လည်းရတယ်နော်။နောက်ဒီမှာတစ်ခုရှိတယ်။အဲ့ဒါလေးတွေကိုတစ်ခုချင်းစီလုပ်ပြတယ်နော်။နောက်ဒီမှာ speaker ပုံလေးနဲ့ဟာကျတော့အတန်နဲ့မေးတဲ့ဟာနော်။အတန်နဲ့မေးတဲ့ဟာဒါကတော့ pro version မှာမှရမယ်။ pro ကတော့ဝယ်သုံးရင်ဒေါ်လာ20ကျမယ်ပေါ့နော်။အဲ့ pro version က pro feature ကိုဒီနေ့ကို5ခုထိမေးလို့ရတယ်ပေါ့နော်။ pro question တွေပေါ့နော်။နောက် basic search ကတော့ဒီ free မှာလည်းတော်တော်များရတယ်။အဲ့ဒီ speaker ပုံလေးကိုထောက်လိုက်ပါထောက်လိုက်ပြီးရင်ဒီမှာရှိတဲ့ setting ပေါ့နော်ဒီ setting လေးတွေကိုဝင်လိုက်ပါနော်ဒီ setting လေးတွေကိုဝင်လိုက်ပြီးလို့ရှိရင်ဒီမှာ AI language ဆိုတာက automatic ပဲထားလိုက်လို့ရတယ်ဒီတက်ကိုရိုက်ထည့်တဲ့ဟာဟုတ်တော့သူဘာရိုက်ရိုက်သူက auto input နဲ့တော့မှာနော် auto detect နဲ့တော့မှာ speech recognition ဆိုတာအတန်ကို speech recognition ကိုအင်္ဂလိပ်လိုပြောမှဆိုရင်တော့ English ပဲထားလို့ရတယ်ကိုကမြန်မာလိုပြောမှဆိုရင်တော့မြန်မာလိုဒီမှာမြန်မာဆိုတာပါတယ်ဒီမှာမြန်မာလိုမေကုန်အတန်နဲ့မေးနေတဲ့သူဘာမီဆိုတာကိုရွေးပေးလိုက်အခုဒါလေးရွေးပေးထားတယ်ရွေးပေးထားပြီးဒီအတန်လေးကိုနှိပ်ပြီးတော့မေးလို့ရတယ်မြန်မာလိုနားလေလားဟတ်ပတိကနပ်စန်နီမြန်မာဘာသာကဟျူနာမြန်ယုံစလီအီအဲ့တော့မြန်မာလိုတော့နားလေတယ်ဒါပေမဲ့မြန်မာလိုအတန်ထွက်တာသိပ်မကောင်းသေးဘူးโอเคဒါမမာလိုလေးမေးပြတာဟုတ်ပြောတယ်ဗျာနော်အဲ့တော့စမ်းပြီးတော့တုံးကြည့်ကြပါအဲ့ဒီအောက်ကဟာလေးကိုတစ်ချက်ကြည့်ရင်ဒါကတော့ရှာတဲ့ဟာနော်ဒီအမြဲဟာလေးကကျတော့ဒီမှာ thread သူများရှာထားတဲ့ဟာလေးတွေကိုဒီမှာ tab ရှိတယ် economic ရှိတယ် sports ရှိတယ် lifestyle ရှိတယ်ဒါလေးတွေကိုဝင်ကြည့်လို့ရတယ်နော်နောက်ဒါလေးဝင်ဖတ်ကြည့်လို့ရတယ်နောက်ဒါလေးတော့အင်္ဂလိပ်လိုတွေပဲဖတ်လို့ရအောင်နော်sports ဝင်နေမှာ sports news တွေနော်အဲဒီမှာဆိုရင်အဲဒီမှာဝင်ဖတ်လိုက်တာနဲ့သူကဒါ Real Madrid ဝင် UEFA Super Cup ဒါအကုန်လုံးကြည့်လို့ရတယ်နော်သတင်းတွေကိုဖတ်ကြည့်လို့ရတယ်နော်အဲ့တော့ travel ကိုဒီဘက်ကဟာလေးကကျတော့ကိုရှာတဲ့ဟာလေးကို collection လုပ်ထားလို့ရတယ် collection လုပ်ထားလို့ရတယ်ဆိုဒီမှာဆိုရင်အပေါင်းနေလိုက် new collection ဆိုပြီးဒီမှာဥပမာဆိုရင်ကိုကမှာ sports ကြောင်းရှာမယ်ဆိုထည့်မယ်ဆိုရင် sport sports အဒီမှာဆိုရင် sports new ပေါ့နော် description မှာသူရေးဆိုလောက်ထားလို့ရှိရင်ဒါကိုယ့်ရဲ့ thread ပေါ့နော်ဒါက secret ဆိုရလဲလို့ရတယ်သူများကို share လေးပဲပြန်မျှဝေပေးလို့လည်းရတယ်ဒီမှာဆို AI video editing အကြောင်းပေါ့နော်ဒီမှာရှာထားရရှိနော်အဲ့မှာဆိုရင် sports ဆိုရင် sport ဒီမှာရှာလို့ရတယ်ဒီမှာ wow sportsnew ဒါတို့ဒီကို sports ရဲ့ခေါင်းစဉ်အောက်မှာပဲ sports new တွေကိုရှာထားတာအချိန်မျိုးပြန်ရှာပြီးတော့ကြည့်လို့ရတယ်ပေါ့နော်အဲ့လိုမျိုးအဲသူ့မှာတစ်ချက်ကောင်းတာကသူက related question တွေလည်းပေးထားတယ်ဒါနဲ့ဆက်ဆက်ပြီးဘာတွေဆက်မေးရမလဲဆိုတာကိုထောက်ပြီးတော့မေးလို့လည်းရတယ်ဘယ်နေရာနေပြီးတော့ပြထားလဲဆိုပြီးတော့ source တွေကိုလည်းသူကဒီမှာပြထားပြီးတယ်တခုကောင်းတာကသူကဘယ် source တွေကနေပြီးတော့ကိုရှာပေးထားလဲဆိုတော့ကြည်ချင်းအပြင်ပို့ပြီးတော့ကိုယ့်ရဲ့ data ကိုရှာပေးတဲ့ AI ရှာပေးတဲ့ချက်လဲခိုင်မာလားမခိုင်မာလားဆိုတော့ကြည့်လို့ရဒီမှာ source ဆိုတော့ထောက်လိုက်တာ ਨੇ ဒီမှာ source တွေဝင်ပြီးတော့ check ပြန်ပြီးတော့ကိုယ့်ရဲ့ fetch တွေကို fetch check ပြန်လုပ်လို့ရတယ်ဒီ source တွေကမှန်လားဆိုတော့ပြန်ပြီးတော့ source တွေတစ်ခုချင်းတွေထောက်ပြီးတော့ကြည့်လို့ရတယ်ဒါလည်း
ဒီ Google Gemini က AI ကိုပဲ Google Gemini AI ဆိုလဲ Google Search နဲ့ပြန်ပြီးရရှာလို့ရတယ်ဒါကတော့ ChatGPT တွေပို့ပြီးတော့အားသာတဲ့ ChatGPT တွေပဲဖြစ်တယ်အဲ့တော့တကယ်တုံးချင်အင်္ဂလိပ်လိုတုံးမဲ့ဆိုရင်လည်းအများကြီးတုံးတယ်လေကိုတုံးချင်တဲ့ကိုရဲ့နော်ကိုရဲ့ကိုတုံးချင်တဲ့ area တွေအကုန်လုံးကိုဒီစာပေတွေရောနောက်သူတေသနာတွေအကုန်လုံးကိုတုံးချင်တဲ့ area တွေမှာဒါတွေကိုလည်းရှာပြီးတော့ကိုသိချင်တာတွေမေးလို့ရတယ်အဲ့တော့ကို content creator တွေဖြစ်တယ်ဆိုရင်လည်းဒါ script တွေစာမျိုးတွေရေးခိုင်းတာမျိုးတွေလုပ်လို့ရတယ်။ train chat တွေရှာဖွေလို့ရတယ်။ access တွေရေးခိုင်းလို့ရတယ်။အများကြီးသုံးတယ်မှာဖြစ်ပါတယ်။အဲ့တော့ဒါလေးကို free download လုပ်ရတဲ့အကြောင်းမို့လို့ download လုပ်ပြီးတော့သုံးကြည့်ပါ။သုံးကြည့်ရင်အများကြီးအကျိုးရှိမှာဖြစ်ပါတယ်။အခုဆက်ပြီးတော့ perplexity AI နဲ့မြန်မာလိုမေးပြတာလေးတွေကိုနမူနာမေးပြပါမယ်။ဒီမှာဆိုရင်မြန်မာမုံများအကြောင်းကို2မိနစ်ခန့်စာမျိုးပေါ့နော် script ရေးပေးပါဆိုပြီးတော့အဲကျွန်တော်ခိုင်းလိုက်တယ်ခိုင်းလိုက်တဲ့အချိန်မှာအချိန်ပိုင်းတွဲမှာပဲဒီမြမမုံနေကြောင်းသူစံညွန်လေးရေးပေးထားတယ်ပေါ့နော်အဲ့တော့ဒါလေးကတော်တော်လေးကိုအဆင်ပြေပါတယ်အဲ့တော့မြမလူမေးလို့ရအင်္ဂလိပ်လူဆိုရင်လည်းအဲ့လိုပဲ write a script about ဆိုပြီးကိုရေးချင်တဲ့ဟာလေး script လေးရေးခိုင်းလိုက်ပြီးတော့အင်္ဂလိပ်လူဆိုရင်တော့အတန်ထွက်ပြီးတော့အခိုင်လူလေးရရတော့ကြောင့်မို့လို့ဒီ content တော့ဒီ YouTuber တွေ content creator တွေအတွက်အားကြီးကိုအသုံးဝင်မှာဖြစ်ပါတယ်အဲ့တော့ထပ်ပြီးတော့ဒီမှာအဲ့မှာမြန်မာမုံရင်းကားအကြောင်းကိုအစီအစီရေးခိုင်းလိုက်မယ်။စာရေးစာကုန်းတစ်ပုဒ်ရေးပေးပါဆိုပြီးခိုင်းလိုက်မယ်နော်။ခိုင်းလိုက်ဒီမှာမုံရင်းကားအကြောင်းကိုသူစာရေးစာကုန်းအကုန်လုံးရေးပေးထားတယ်။ပါဝင်တဲ့အစိတ်ပိုင်းတွေပြုလုပ်နည်းတွေအဲ့ဒါရေးပေးထားနော်။သူယူထားတဲ့ source တွေကိုလည်းပြန်ကြည့်လို့လည်းရတယ်နော်။ဒီမှာထပ်ပြီးတော့မုံရင်းကားချက်နည်းအစဉ်အဆက်ဆိုပြီးထပ်ပြီးတော့မေးပြထားတယ်နမူနာအနေနဲ့နော်။မုံရင်းကားချက်နည်းအစဉ်အဆက်ကိုရှင်းပြပါဆိုပြီးတော့မေးလိုက်ပါဘောနော်။အဲ့ဒါ business ပဲရှိသေးတယ် free ပဲရှိသေးတယ်နော် process ဆိုလို့ရှိရင်တော့ပို့ပြီးတော့ဒီထက်အဆင်ပြေတာလေးရမှာဖြစ်ပါတယ်အဲ့တော့မွေးငါချက်နေစင်းစင်းကိုရှင်းပြပါဦးဒီမှာ source တွေကနေပြီးတော့သူယူပြီးတော့ပါဝင်ပစ္စည်းတွေချက်ပြုတ်နေတယ်ဒီမှာစီတက်တာငါထည့်တာဟင်းရပြီးလို့ရှိရင်အဲ့ကိုလှုပ်ချင်တဲ့ဟာအချိန်လိုတဲမှာမေးပြီးတော့ AI ကကိုညီနဲ့ကိုပိုက်လို့လုခိုင်းပြီးတော့အများကြီးလုပ်လို့ရပါတယ်အဲ့တော့အားလုံးပဲကျေးဇူးတင်ပါတယ်အဲ့တော့ဒီပြိုလေးကအကျိုးရှိမယ်ဆိုလို့ရှိရင်channel လူတွေကိုအားလုံးကိုပြန်လည်မျှဝေပေးပါ like and subscribe လေးပြုလုပ်ပေးပါ channel လေးကိုလည်းအမြဲဝင်ရောက်လေ့လာဖို့လို့တော့လည်းပြခေါ်ပါတယ်ဆုံးတရားကြည့်ရှုပေးရတော့လည်းကျေးဇူးတူပဲတင်ရှိပါတယ်